ဒီနေ့မှာတော့ do နဲ့စတဲ့ positive daily English phrases တွေဖြစ်ကြတဲ့အပြုသဘောဆောင်တဲ့နေ့စဉ်သုံးအင်္ဂလိပ်စကားပြောလေးတွေကိုလေ့လာကြရအောင်အခုလုပ်လိုက်ပါ do it now ကျမတို့တစ်ခုလောက်ကူညီပါ do me a favor မာနဲ့အရာကိုလုပ်ပါ do the right thing အသစ်တစ်ခုလုပ်ကြည့်ပါ do something new အလုပ်ကိုကောင်းကောင်းလုပ်ပါ do your job well ဂရုတစိုက်လုပ်ပါ do it carefully အိုးခွက်တွေကိုဆေးပါ do the dishes တစ်တာဝန်ကိုလုပ်ပါ do your part နောက်တစ်ချိန်ထပ်လုပ်ပါ do it again တင်းကိုပျော်ရွှင်စေတဲ့အရာကိုလုပ်ပါ do what makes you happy နောက်ဗီဒီယိုတွေမှာပြန်ဆုံကြမယ်အားလုံးပဲ bye bye